ီးခဲ့တဲ့မေလ29ရက်မနက်အစောပိုင်းကအမြန်လမ်းမကြီး152မိုင်3ဖလုံးအနီးအမြန်လမ်းရဲကဲမှာအမြန်လမ်းမကြီးရဲတပ်သားတဦးဓာတ်နဲ့ခုတ်တက်ခံရတဲ့ဖြစ်စဉ်ကထွက်ပြေးတန်းရှောင်နေသူအမျိုးသားကိုဩဂုတ်လ31ရက်နေ့ညနေပိုင်းကကညွန်ကွင်းနယ်မြေရဲစခန်းကနေဖမ်းဆီးရမိခဲ့တယ်လို့သိရပါတယ်2019ခုနှစ်မေလ29ရက်နေ့နနက်6နာရီခန့်ကအမြန်လမ်းမကြီးရဲတပ်ဖွဲ့ဇီးပင်သာစခန်းနယ်မြေမိုင်တိုင်အမှတ်152မိုင်3ဖလုံးအနီးရဲကင်းရှိမှတောင်ဘက်ကိုဥကောင်းထိုးလျက်လေဘေးမှလေလမကျော်ခန့်ဓာခုတ်ခံထားရတဲ့ပြတ်ရှဒဏ်ရာတစ်ချက်နဲ့တိတ်ဆုံးနေခဲ့ပြီးအဆိုပါဖြစ်စဉ်မှာပြစ်မှုကျူးလွန်သူဟာတောင်ငူမြို့နယ်နေပုကုန်းကျေးရွာအုပ်စုမှာနေထိုင်တဲ့ဖိုးစီနဲ့အကိုဖြစ်သူနေထက်လင်းခေါ်မင်းကိုလက်တို့ဖြစ်ကြောင်းနေပြီးတော့အမြန်လမ်းမကြီးရုံကနေထုတ်ပြန်ခဲ့ပါတယ်ပြစ်မှုကျူးလွန်သူ2ဦးအနက်ညီဖြစ်သူဖိုးစီကိုအခင်းဖြစ်တဲ့နေ့မှာပဲဖမ်းဆီးရမိခဲ့ပြီးဖိုးစီကပြစ်မှုကျူးလွန်ရာမှာအသုံးပြုတဲ့တတိခံထားနဲ့အဝတ်အစားတွေကိုလည်းအမြန်လမ်းရက်တစ်ဖွဲ့တာဝန်ရှိသူတွေဖော်ထုတ်သိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်။ပြစ်မှုကျွလွန်သူဖိုးစီကိုဖမ်းဆီးရမိခဲ့ပေမယ့်အကိုဖြစ်သူနေထလင်းခေါ်မင်းကိုလက်မှာအသက်ခံရတဲ့အမြန်လမ်းရက်တပ်သားအောင်စိုးဝေရဲ့စိုက်ကဲနဲ့ဖုန်းတို့ကိုယူဆောင်ကထွက်ပြေးတိတ်ရှောင်နေခဲ့ပြီး၃လခန့်အကြာဩဂုတ်လ31ရက်နေ့ညနေ9နာရီခန့်ကဖြူးမြို့နယ်ကညွကွင်းနယ်မြေရဲစခန်းအပိုင်းကညွကွင်းမြို့ကွင်းရှိနှစ်ရက်ကွက်ခင်တန်းရက်မိတ်တလေလမ်းမှာရှိတဲ့နေအိမ်တိမ်မှာဖမ်းဆီးရမိခဲ့တာဖြစ်တယ်လို့သိရပါတယ်။ထွက်ပြေးတန်းရှောင်နေသူနေထက်လင်းကိုဖမ်းဆီးရမိတဲ့အခြေအနေနဲ့ပတ်သက်ပြီးကညုံကွင်းနယ်မြေရဲစခန်းမှာရဲအုပ်စံကခုလိုပြောပါတယ်။မနေ့ရက်ကျွန်တော်တို့ဖမ်းပြီးတော့မနေ့ရက်ပဲကျွန်တော်ဒီအမြန်လမ်းကြီးဝင်တာအမြန်လမ်းရဲစခန်းကိုပြုတ်လိုက်ပါကြီးက။အေးအခုကျွန်တော်နာမည်ကတော့နေထက်လင်းအေးကိုအမသူကတော့သူတကယ်ချင်းမိတ်ဆွေရှိလာလေတဲ့ပေါ့အဲ့ဒီကသူတယောက်ကမတင်ခဲ့လို့စကန်ကြောင့်စကန်သူတို့ဖန်ဆီးလိုက်တာပါဟုတ်ကဲ့အမြန်လမ်းဈေးပြန်တာအမြန်လမ်းမှာရက်စကန်လာပါတော့ကညိုကွင်းနယ်မြေရက်စကန်ကဖန်ဆီးရမိတဲ့နေထလင်းခေါ်မင်းကိုလက်ကိုဈေးပြန်တာအမြန်လမ်းမကြီးရက်စကန်ကဩဂုတ်လ31ရက်နေ့ညစင်နိုင်ခန်းကလွှဲပြောင်းဖန်ဆီးခဲ့တယ်လို့သိရပါတယ်အဆိုပါလူတက်မှုဖြစ်စဉ်နဲ့ပတ်သက်ပြီးပြစ်မှုကျွလွန်သူဖိုးစီနဲ့နေထလင်းခေါ်မင်းကိုလက်တို့ကိုဈေးပြန်တာအမြန်လမ်းမကြီးရက်စကန်မှုရဲအုပ်မင်းနိုင်ကတရားလိုလောက်ကအမှုဖွင့်တိုက်တန်းခဲ့ပြီးဈေးပြန်တာအမြန်လမ်းမကြီးရက်စကန်ကပ39မြင်းဆောင်2019ရာဇသက်ကြီးဥပဒေပုံမှာ302မြင်းဆောင်394လို့နဲ့အမှုဖွင့်ဆောင်ရွက်ခဲ့တယ်လို့သိရပါတယ်